ားခဲ့တဲ့ beauty salon ကနှွှဲမှုနဲ့ကြိုးစားပါတယ်။ spin တွေကိုပုံစံသွင်းပြီးခင်မိသွားအောင်ဒီဇိုင်းဆင်တယ်။ကိုလုံးကိုပေါင်းနေပြီးတော့ spin တွေကိုကောက်နေဖြောင်းမယ်။ computer technique နဲ့ angel လေးကိုလှပသွားမယ်။လှပတရားပန်းချင်းထိုးချင်းလောကသောပစ္စည်းများမှာပန်းချင်းဖော်ကနမာပန်းအဖြစ်အနေငါးယူကျေပွင့်ကကြီးဖေးပြောင်းပွင့်တို့လိုအပ်ပါသည်ပန်းကြီးဤအလေဘဟုတွင်ပန်းထူပါမောင်တို့ခေါ်ပြီးတော့ဆွေးနွေးလို့နေတင်တယ်ဒီဒီတော်နဲ့ဒီတပတ်ချက်စီတွင်ပန်းနှပွင့်ထူပါဘဟုနဲ့ဘေးကြပန်းနှပွင့်စီချက်ထူပါပန်းဤရှိတွင်တပွင့်ထိုးပြီးဘေးတပတ်တစ်ချက်စီတွင်ပန်းနှပွင့်စီထိုးပါဘိုးပန်းနှင့်ရှိပန်းကြားပန်းနှပွင့်ထိုးပါနေရာမများတွင်ပန်းများကိုလှပစွာထိုးပါပန်းကြီးဤလှပတော်နေရာတွင်အလှဆုံးပန်းထိုးပါပန်းတပွင့်နှင့်တပွင့်ကြားတွင်အရန်ပန်းများထိုးဆိုင်ပါမိမိတို့သလုံးညာရှိသလိုကိုမျိုးပြီးပန်းများကိုထိုးနိုင်ပါသည်မမောင်တို့ခေါ်ပြီးတော့ဆွေးနွေးလို့နေခြင်းတည်းဒီဒီတော်တော်နဲ့ just calling me go your dinner နေတိုင်းလေဖဲပြောင်းဝင့်ချီပါနာပသောပန်းချင်းလေးနှင့်လက်ကီသွေးကိုချူပြုံးသောမျက်နှာဖြင့်တွေ့ရပါမည်